Hey everyone,အားလုံးပဲမင်္ဂလာပါ Tinny your speaking partner ကနေကြိုဆိုပါရစေ။ဒီနေ့ lesson ထဲမှာတော့ညီမတို့ getting to know you ပေါ့နော်။လူတစ်ယောက်ကိုစတွေ့တဲ့အခါကျလို့ရှိရင်အဲ့ဒီလူနဲ့ရင်းနှီးမှုရအောင်ဘယ်လိုမေးခွန်းတွေမေးလို့ရမလဲဆိုတာကိုသိပြီးတော့မှာဖြစ်ပါတယ်။ဒီ lesson ထဲမှာမေးခွန်း10ခုကိုသိပြီးတော့မှာမို့လို့အဆုံးထိကြည့်ဖို့အကြံပေးပါတယ်။ဒါဆိုလို့ရှိရင်စလိုက်ကြရအောင်။ Number 1. Where are you from? Where you from ဆိုတာကမင်းဘယ်ကလာလဲဆိုပြီးတော့မေးတာပါ။ဘာလို့မေးလဲဆိုတော့ညီမတို့အဓိကနိုင်ငံကိုမေးတာပါနော်။ကိုယ်ကနိုင်ငံကလာလဲဆိုတာကိုမေးတာဖြစ်ပါတယ်။ဒါဆိုလို့ရှိရင် I'm from နောက်မှာကိုလာခဲ့တဲ့နိုင်ငံထည့်လို့ရပါတယ်။ဥပမာ I'm from Myanmar. I'm from England. I'm from America. စသဖြင့်ဖြေလို့ရပါတယ်။ Number 2. Where were you born? Where were you born ဆိုတာကမင်းဘယ်မှာမွေးလဲဆိုပြီးတော့မေးတာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဘယ်လိုဖြေရမလဲဆိုရင် I was born ဒါလို့ရှိရင်ကိုနောက်ကမွေးတဲ့နေရာထည့်လို့ရတယ်ပေါ့နော်ဒါဆိုရင် I was born in Yangon I was born in Thailand I was born in Africa စသဖြင့်ဖြေလို့ရပါတယ် Number 3 Where do you live Where do you live ဆိုတာကအခုလက်ရှိကိုဘယ်မှာနေလဲဆိုတာကိုမေးတာဖြစ်ပါတယ်ဒါဆိုရင် I live in Japan I live in Korea I live in Spain စသဖြင့်ဖြေလို့ရပါတယ် Number 4 What do you do What do you do ဆိုတာကကိုဘာအလုပ်လုပ်လဲလို့မေးတာဖြစ်ပါတယ်။ညီမတို့ဒါ contraction တွေမှာထည့်ထားပေးရပါတော့။ဆိုတော့မေးခွန်းတူတူလေးပဲဖြေမယ်ပေါ့။ဒါဆိုရင် I'm a ပြီးရင်ကိုလိုတဲ့လုပ်ကိုထည့်ပေးရပါတယ်။ဒါဆိုရင် I'm a student, I'm a teacher, I'm an accountant စသဖြင့်ဖြေလို့ရပါတယ်။ Number 5. Where did you learn English? Where did you learn English ဆိုတာကမင်း English စာကိုဘယ်မှာလေ့လာခဲ့လဲဆိုပြီးတော့မေးတာပေါ့နော်ဆိုတော့ဘာလို့လဲဆိုတော့အဲ့ချိန်မှာနှစ်ယောက်လုံးကအင်္ဂလိပ်လိုပြောနေမှာဆိုတော့ဘယ်မှာလေ့လာခဲ့လဲဆိုပြီးတော့မေးတဲ့မေးခွန်းဒါတင့်တော်တဲ့မေးခွန်းမျိုးပေါ့နော်ဒါဆိုရင်အဖြေဘယ်လိုဖြေမဲကြည့်လိုက်ရအောင်ဖြေမယ်ဆိုလို့ရှိရင်ညီမတို့က I learned at my school ဒါဆိုလို့ရှိရင်ငါကျောင်းမှာလေ့လာခဲ့တယ်ပေါ့ဒါမဟုတ်လို့ရှိရင်လည်း I went to an English class ဒါအင်္ဂလိပ်စာသင်တန်းကိုတက်ခဲ့တယ်ဆိုပြီးတော့ဖြေလို့ရပါတယ် Number 6 Can you speak any other languages Can you speak any other languages ဆိုတာကမင်းတခြားဘာသာစကားတွေပြောတတ်သေးလားလို့မေးတာဖြစ်ပါတယ်။အဲဆိုပြန်ဖြေမယ်ဆိုလို့ရှိရင် Yes I can ဒါမှမဟုတ် Yes I can မထည့်တော့ဘဲနဲ့တခါတည်းဖြေလိုက်လည်းရတယ်။ဥပမာ Yes I can speak Japanese ဒါဆိုရင်ဂျပန်စကားပြောတတ်တယ်။ဒါမှမဟုတ်လို့ရှိရင်လည်း Yes I can speak Korean ဒါမှမဟုတ် Yes I can speak Thai စသဖြင့်ဖြေလို့ရပါတယ်။ Number 7 What kind of music do you listen to? What kind of music do you listen to ဆိုတာကမင်းဘယ်လိုသချင်းမျိုးကိုနားထောင်လဲဆိုပြီးတော့ပြောတာဖြစ်ပါတယ်။ဒါဆိုရင်ပြန်ဖြေမယ်ဆိုရင်ညီမတို့က I listen to pop music ဒါဆိုရင်ဒါ pop သချင်းနားထောင်တယ်။အကယ်၍ကိုကအမျိုးအစားကိုမဖြေခြင်းဆိုရင်တော့တခြားတပုံစံဖြေလို့ရတယ်ပေါ့နော်။ဘယ်လိုမျိုးလဲဆိုလို့ရှိရင် I listen to Taylor Swift songs ဒါဆိုရင်ငါ Taylor Swift ချင်းနားထောင်တယ်ဆိုပြီးတော့ပြောတာဖြစ်ပါတယ်။ဆိုတော့ဒီနေရာညီမတို့ကအမျိုးအစားကိုဖြေလို့ရတယ်လို့ဒါမှမဟုတ်လို့ရှိရင်ကိုနားထောင်တဲ့အဆိုတော်ကိုလည်းဖြေလို့ရပါတယ်။ဒါဆိုတော့ခုသွားလိုက်ရအောင်။ Number 8 Do you do any sports or exercise? ဒါဆိုလို့ရှိရင်မင်းလေ့ကျင့်ခန်းလုပ်လားဆိုပြီးတော့မေးတာဖြစ်ပါတယ်။လေ့ကျင့်ခန်းဒါမှမဟုတ်လို့ရှိရင်ဒါအားကစားလုပ်လားပေါ့နော်။ပြန်ဖြေမယ်ဆိုလို့ရှိရင်အေးကွာလုပ်တယ်ဆိုလို့ရှိရင် Yes I do. I go running in the morning. ဒါဆိုမနက်ပိုင်းပြေးတယ်ဒါ exercise ပေါ့နော်။ဒါမှမဟုတ်လို့ရှိရင်လည်း I play basketball. ဒါဆိုရင် basketball ကစားတယ်။ I play football. ဘောလုံးကန်တယ်ဆိုပြီးတော့စာရေးဖြေလို့ရပါတယ်။ Number 9. What kind of books do you read? What kind of books do you read ဆိုတာကမင်းဘယ်လိုစာအုပ်တွေဖတ်လဲလို့ပြောတာဖြစ်ပါတယ်။ဒါဆိုရင်ဘယ်လိုဖြေလို့ရလဲဆိုတော့နှစ်မျိုးဖြေလို့ရတယ်ပေါ့နော်။ပထမတစ်ခုက I read short stories ဒါဆိုရင်ငါ short story စာအုပ်တွေဖတ်ရတာကြိုက်တယ်။ညမှာ I read နဲ့သုံးလို့ရလို့နောက်တစ်မျိုးက I like novels I like နဲ့သုံးလို့ရတယ်ပေါ့နော်။ So I like novels ဒါဆိုငါ novel ကြိုက်တယ်ဆိုပြီးတော့ပြောတာဖြစ်ပါတယ်။ Number 10 What TV programs or series do you watch ဒါဆိုလို့ရှိရင်ဒါကိုကြည့်ရဲ့ series တွေ TV program တွေကိုမေးတာဖြစ်ပါတယ်။အကယ်၍ကိုပြန်ဖြေမယ်ဆိုလို့ရှိရင် I watch Stranger Things အဲဆိုရင်ငါ Stranger Things ဒီ series ကိုကြည့်ရပေါ့ဒါမှမဟုတ်လို့ရှိရင် I watch Korean dramas or maybe I watch talent shows စသဖြင့်ဖြေလို့ရပါတယ် So everyone that's all for this video အကယ်၍ဒီ video တဘောကြရဆိုလို့ရှိရင် like subscribe and share လို့မမေ့ပါနဲ့ So everyone thanks for learning and see you next time bye bye